ตีดาတော့လေ၃လင်းနဲ့လောက်တော့ရှိပြီပေါ့เนาะဒါမဲ့အဲတေချာပေါင်းဖြစ်တာဟိုမနှစ်ကမစ်ဘောပေါ့နှစ်ဟောင်းဆက်ရှင်မစ်ဘောမှာစပြီးတော့အဲပြိုင်ပွဲအတူတူပြိုင်ရင်းနဲ့ခင်ဖြစ်တာဆိုတော့အခုတေချာခင်တာတော့တစ်နှစ်လောက်ပဲရှိသေးရဲ့ရှင့်ဟုတ်အဲပေါ့เนาะဒီအခုဒီအနုပညာလမ်းကြောင်းလဲကိုဖြစ်ချင်းနဲ့တေယုတ်ဆောင်တေယုတ်ဆောင်ဆိုလဲတေယုတ်ဆောင်မော်ရဲဆိုလဲမော်ရဲ
ဒီအနုပညာလုပ်ငန်းမှာလည်းအောင်မြင်ကြကြပါစေပြီးတော့ချစ်သောမိသားစုချစ်သောတငယ်ချင်းတွေနဲ့လည်းဒါတက်ဆုံးပေါ့เนาะပြောရွှင်လေးနေနိုင်ပါစေသူရဲ့လူရင်းစမ်းအားတွေအားလုံးနဲ့တလုံးတဝပြည့်စုံပါစေလို့ဟုတ်ဝင်ရမှာလည်းဟုတ်သူနဲ့ကလည်းအရန်ခင်တယ်လीအရန်ခင်တော့လည်းအာသူကဒီနေ့ဒီတက္ကသိုလ်ဆရာတော်ရှိမှာအဝင်းနေ့လူတွေလုံးမဆရာကျွန်တော်လည်းဆရာတော်ဖူးရင်းနဲ့လာခဲ့တာပါ ဟန်ဒီရဲ့မွေးနေ့အလှူလေးပေါ့နော်မွေးနေ့နဲ့ဆက်နှစ်ပြည့်မွေးနေ့ကိုဟန်ဒီကဒီဝါမဝင်ခင်ပေါ့နော်ဟန်ဒီရက်ကလေးလေးရအောင်ပြီးတော့ဒီနေ့ကတောက်ကြနေလဲဖြစ်တယ်အတွက်ဟန်ဒီမွေးနေ့အကျိုးအလှူလေးလုပ်ဖြစ်တာပါရှင့်ဟုတ်ဟန်ဒီကိုရိုင်းကတ်တာဒါပထမဆုံးပေါ့နော်ဖုံဖုံကိုရောဟန်ဒီအတချားအလှူတွေမှာအမြင်ဆုံးနေဒါပေမဲ့ကိုကိုရိုင်းပထမဆုံးကတ်တာဒါပထမဆုံ
သူအောင်မြင်လာမယ်ဖြစ်လာမယ်ဆိုတော့ပဲယုံကြည်မှုတစ်ခုရဲ့နဲ့ပဲအဆက်လျှောက်တယ်ပေါ့နော်ပြီးတော့ပို့ပြီးတော့လည်းဟိုလိုမျိုးအစိုးရအကောင့်နေထက်ကိုအကောင့်ဘက်ကိုပဲပို့ပြီးတော့ကိုမြင်ပြီးတော့ကိုလုတ်တမြဟာမှန်တမြအကုန်လုံးပို့ပြီးတော့ပဲပျော့ပျော့ရှင်ရှင်နဲ့ပဲဖြတ်တန်းပြစ်တယ်ပေါ့နော်ဟုတ်ပြောကြတယ်ဟုတ်တကယ်အရင်ကျေးဇူးတင်တယ်ပေါ့နော်ဘာဖြစ်လဲဆိုတော့ဟိုသူတို့ဒါနီရောဟန်နီမိပါရေးဒါဟန်နီကိုတေချာမတွန်းပို့ပေးရဘူးတေချာပညာတေချာမတင်ပေးရဆိုတော့ဟန်နီဒီနေရာမှာဒီလိုဖြစ်နေမှာမဟုတ်ဘူးဆိုတာတေချာရယ်ပေါ့နော်ဟန်နီကိုလည်းအခုဆိုရင်လည်းတုံတင်ဆုံးမပေးရတုံတင်ဆုံးမလို့လည်းတကယ်ကိုတမီးကိုလမ်းချောင်းမှန်နဲ့လမ်းချောင်းပေါ်ကိုတေချာတွန်းပို့ပေးခဲ့တော့လည်းတကယ်အရင်ကျေးဇူးတင်နေပြီးတော့မိဘကျေးဇူးဆိုတာဒါဘယ်တော့မှတော့ဆက်လို့အကုန်မှာမဟုတ်ပါဘူးပေါ့ဟုတ်ဒါကတော့ဟန်နီမွေးနေ25ရက်နေ့မှာဟန်နီပီဇာကုမ္ပဏီမှာပေါ့နော်ဖန်နီနဲ့အတူပီဇာရေးစားကြမယ်ပြီးတော့ဟန်နီဂိမ်းတွေဆော်မယ်ပေါ့နော်ပြီးတော့မီဒီယာတွေနဲ့ပြောပြောပပပေါ့နော်အဓိကကတော့ဟန်နီဖန်နီနဲ့လည်းမတွေ့ရကြဘူးဟန်နီကိုတွေ့ဖို့လည်းပြောနေတာဆိုတော့သူတို့နဲ့လည်းပြောပြောရှင်အနီးကပ်ပေါ့နော်တွေ့လို့ရအောင်ဆိုပြီးဟန်နီ25ရက်နေ့ပီဇာကုမ္ပဏီပေါ့နော်ပြည်သူ့ရင်ပြည်ပီဇာကုမ္ပဏီနေ့လေ၄နာရီမှာဟန်နီကလောက်အောင်မှာဖြစ်ပါတယ်